မင်္ဂလာပါရှင်ဒီနေ့တီချာတို့အထမတန်းစနစ်တေးအခန်းကအခြေခံဆောက်လုပ်ချက်များကိုလေ့လာရအောင်နော်အဲ့တော့အရင်ဆုံးရပေးထားတဲ့မြင်တစ်ခုကိုထပ်ဝက်လဲပိုင်းနဲ့တောင်းပန်လဲကြတဲ့မြင်ကိုဘယ်လိုဆွဲမလဲဆိုတာကိုလေ့လာရအောင်အဲ့ကျွန်တော်တို့ AB ဆိုတဲ့မြင်တစ်ကြောင်ပေးထားတယ်အဲ့ဒီမြင်ကိုကျွန်တော်တို့ထပ်ဝက်လဲပိုင်းရမယ်တောင်းပန်လဲပါဖြစ်ရမယ်ဆိုရင်ကြာရအောင်အဲ့တော့ဘယ်လိုဆွဲမလဲဆိုရင်အရင်ဆုံးတီချာတို့တောင်းချွန်လေးယူမယ်နောက်တောင်းချွန်ကိုယူပြီးတော့အဲ့တောင်းချွန်လေးကိုအရင်ဆုံး A မှာလာပြီးတော့ထောက်မယ်အေးမာလာထောက်မယ်အေးမာထောက်ပြီးရင်ဟောဒီတောင်ချွန်လေးကိုကျမတို့ကဘယ်လောက်ထိကားပေးမလဲဆိုတော့ဟောဒီ AB မြင့်ရဲ့တဝက်ပေါ့နော် AB မြင့်ရဲ့တဝက်ကျော်တဲ့ထိကိုဘာလုပ်ပေးမလဲဆိုရင်ဆွဲယူပြီးတော့ကားပေးမယ်နော် AB မြင့်ရဲ့တဝက်ဖြစ်အောင်တချို့ကားပေးမယ်နောက်က AB မြင့်ရဲ့တဝက်ဘယ်လောက်ဖြစ်ဖြစ်ရလဲနော် AB မြင့်တဝက်ဖြစ်တဲ့ဆိုရပြီ AB မြင့်တဝက်ရပြီဆိုတာနဲ့တချို့ဘာလုပ်ရမလဲဆိုရင်တောင်ချွန်လေးကိုအပေါ်မှာတစ်ခါဝိုင်းမယ်အဲ့တိုင်းလေးပဲအောင်ပါပါလဲဆိုရင်တစ်ခါလိုက်ပြီးတော့ဝိုက်မယ်။နောက်တစ်ဆက်ထဲဝိုက်ရှင်လေးရတယ်။နောက်တစ်ဆက်ထဲဝိုက်တဲ့ကိစ္စမရှိဘူးအတူတူပဲရတယ်။နည်းနည်းလေးရှုပ်သွားမှဆိုလို့ရှင်မအပေါ်တစ်ခါဝိုက်အောင်မှတစ်ခါဝိုက်ဆိုတဲ့ပုံစံလေးနဲ့လုပ်ပြထားတာဖြစ်ပါတယ်။ပြီးရင်အဲ့ဒီတောက်ချုံလေးကိုကျင်းမပစ်ဘူး။ဘယ်လိုပြန်ယူခဲ့မလဲဆိုရင် B ဘက်ကိုပြန်ယူခဲ့မယ်။ B မှာထောက်မယ်။နောက် B မှာထောက်ပြီးပြီဆိုတာနဲ့ B ဘက်ကနေပဲတစ်ခါပြန်ပြီးတော့ဝိုက်မယ်။အဲ့လိုဝိုက်တဲ့အခါမှာ A ကိုထောက်ပြီးတော့ A ကိုဗဟိုပြုပြီးဆင်မလို့ဆွဲထားတဲ့ဆက်ဝိုင်းဖြက်ကလေးကိုလာပြီးတော့ပါတော့ဖြက်ရမယ်။ဖြက်တဲ့အခါမှာဒီမှာတချို့ဖြက်မှတ်ကလေးနှစ်ခုပေါ်လာပြီ။အဲ့ဒီပေါ်လာတဲ့ဖြက်မှတ်ကိုမလုပ်ပြီးမယ်ဆိုရင်ဆက်ပြီးမယ်။အခုတချို့ဆွဲထားတဲ့ဟောဒီဆက်ထားတဲ့မြင်းကတော့ AB ဆိုတဲ့မြင်းကိုတော့ထောင်းမှန်လဲကြတယ်။ထောက်ဝက်လဲပိုင်းတာကိုတွေ့ရမယ်။ကြည့်အဲ့တော့ထောင်းမှန်ကြထောက်ဝက်ပိုင်းတာဟုတ်မဟုတ်ဘူးဘာလို့ကြည့်မလဲဆိုရင်ဆင်မလို့ဆန်းကြည့်အောင်ဒီဆုံးတရားကခမိုင်းကျန်လေးယူလိုက်မယ်ခမိုင်းကျန်လေးယူပြီးတော့နော် AB မြင်းနဲ့အဲ့ဒီမြင်းနဲ့ကိုတည့်အောင်ထားမယ်ဟုတ်ဒါဟောဒီ3ညဒီဂရီမြင်းလေးမြင်းမဲလေးဟာ AB ပေါ်မှာတကန်းနဲ့ရှိရမယ်ဟောဒီအခုတရားတို့ဆက်ထားတဲ့မြင်းချောင်းလေးရကြတော့ဟောမှာနော်တည့်တည့်ဖြစ်နေတော့ပုံမှန်လဲဆိုဟောမှာ60ဒီဂရီမှာတည့်တည့်ကလေးဖြစ်ဒါဆိုရင်တောင်းမှတ်ကြတယ်ဆိုတာကိုသိထားသွားပြီကဲနောက်တစ်ခုကကျွန်တော်ထောက်ဝက်ပိုင်းမပိုင်းကိုစမ်းကြည့်အောင်ရပီတန်လေးယူမယ်ဆမအီမှတ်ကနေစပြီးတိုင်းကြည့်မယ်အဲ့တော့4.4ရှိတယ်။နော်အီမှတ်ကနေစတိုင်းတော့ဟောဒီမြင်းချောင်းထိပြီးဘယ်လောက်ရှိဆို4.4ရှိတယ်။ဒီဘက်လည်းတိုင်းကြည့်မယ်။ဒီဘက်လည်းတိုင်းကြည့်ရင်ဟောဒီမှာကြည့် 4.4 ရှိတယ်။ဟာဒီ3ညဒီကနေကျွန်တော်တို့ B မှတ်ထိတိုင်းတော့ 4.4 ရှိတယ်။ဒါဆိုရင်အခုကျွန်တော်တို့ဆွဲတယ်ဆွဲပုံစံနေရဆွဲတာချက်ဒီအဲ့တော့ဟောဒီမြင်းနာမည်ပေးလို့ရတယ်နော်။ဒီမြင်းကိုကျွန်မ CD လို့နာမည်ပေးရအောင်။အဲ့ CD ဆိုတဲ့မြင်းဟာနော် AB ဆိုတဲ့မြင်းကိုတောင်းပန်လဲကြတယ်ထောက်ဝက်လဲပိုင်းတာကိုတွေ့ရနောက်ဒီဘက်မြင်နောက်ဒီဘက်နဲ့ဒီဘက်နဲ့ပါဖြစ်လို့ဆိုရင်တူနောက်တွေ့ရတယ်ပြီးရင်တောင်းပန်ကြတယ်60ဒီဂရီဖြစ်တဲ့ဆိုတာကိုလည်းတွေ့ရမှာဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့လေ့ကျင့်ခန်း 5.1 ခုနကလက်ဆွဲထားတဲ့ဆွဲပုံဆွဲနည်းပုံမူတည်ပြီးတော့လေ့ကျင့်ခန်း 5.1 ကိုဆက်ပြီးတော့ဆွဲကြည့်အောင်နော်အဲ့လေ့ကျင့်ခန်း 5.1 မှာ AB ကစောင်းဝိုင်းတစ်ခုရဲ့လေးဂျုံမြင့်ဖြစ်တဲ့ဆွဲအတွက်နော်ကိုအဆင်ပြေတဲ့ကိုနှစ်သက်တဲ့စောင်းဝိုင်းတစ်ခုဘာလို့ပြီးမလဲဆိုရင်ဆွဲပြီးမယ်။နော်ကြိုက်တယ်လို့ဆွဲလို့ရတယ်နော်အချင်းဝက်ကြိုက်သလောက်ထားပြီးတော့ဘာလို့ပြီးပါတော့ဆွဲပြီးပါ။အဆင်ပြေတာဆွဲလို့ရတယ်နော်အဲ့တော့စောင်းဝိုင်းတစ်ခုဆွဲလိုက်မယ်။ပြီးပြီဆိုရင်ဆရာမတို့ကပြောတာ AB ကလေးဂျုံတစ်ခုဖြစ်တယ်လို့ပြောတယ်။အဲ့ကြိုက်တဲ့နာမှာ AB ကိုဆွဲလို့ရတယ်နော်လေးကျူးဆိုတာဆံဝိုင်းရဲ့ဟောဒီဘက်ကအဝန်းကနေဟိုဘက်အဝန်းကိုသွားပြီးထိတဲ့ဟာကိုဆံမတို့ဘာလို့ခေါ်ဆိုရင်လေးကျူးလို့ခေါ်တယ်။ဆံမနည်းနည်းဆောင်းဆောင်းလေးဘာလို့လဲမယ်ဆိုရင်ဆွဲလိုက်။ကြရသူ့နာမည်ကိုဘာလို့ပေးလိုက်မလဲဆိုရင် AB ဆိုပြီးတော့နာမည်ပေးလိုက်မယ်။ကြအဲ့ဒီ AB ရဲ့မြင်းမျိုးဆံမတို့တောင်းပန်လဲကြရမယ်။ထောက်ဝပိုင်းနဲ့မြင်းဆိုမယ်။ခုနကဆွဲပုံဆွဲနေတဲ့အတူတူပဲ။နော်အဲ့လိုဆွဲရအောင်နော်။ကြအဲ့ဒီတော့ထုံးတန်တိုင်းမယ်။နော်တောင်းချုံလေးကိုယူမယ်။နော် A မှာလာပြီးထောက်မယ်။အဲ့တခါကျရင် AB မြင်းရဲ့တဝက်ကျော်တယ်။အော်ဒီမှာတဝက်ကျော်နော်။နောက်တဝက်ကျော်တဲ့အထိဘာလုပ်ခံမလဲဆိုရင်ယူခဲ့မယ်။နောက်ယူပြီးတော့နည်းနည်းလေးရှည်ရှင်လေးရတယ်။မရှည်ရှင်လေးကိစ္စမရှိနော်။အဲ့ယူပြီးတော့ဘာလုပ်မလဲဆိုရင်ကျွန်တော်ခုနလိုပဲဆွဲမယ်။အပေါ်မှာတစ်ခါဝိုက်မယ်။အဲ့တိုင်းပဲအောက်ဘက်မှာလည်းတစ်ခါဘာလုပ်မလဲဆိုရင်ဝိုက်မယ်။အဲ့တော့အခုကိုဆွဲထားတဲ့တောင်းချုံကိုကျင်းမပစ်ဘူး။ဘယ်မှာလာပြီးပြန်ထောက်မလဲဆိုရင် B မှာတစ်ခါပြန်ပြီးတော့လာထောက်မယ်။နောက် B မှာထောက်ပြီးလာဆိုတော့လည်းခုနကကျွန်တော်အေးမှာထောက်ပြီးဆွဲထားတဲ့ဆက်ဝိုင်းပြည့်စည်ရှိတဲ့ဘက်ကိုလိုက်ပြီးတော့ဝိုက်မယ်။ဒါဆိုရင်ကျွန်တော်ခုနဆွဲထားတဲ့ဆက်ဝိုင်းပြည့်မှာလာပြီးတော့ဖြတ်မှတ်လေးလေးလာဖြစ်တော့တွေ့ရမယ်။အဲ့ဒီဖြတ်မှတ်နှစ်ခုကိုမလုပ်ပြီးဦးမယ်တော့ဆက်ပြီးလိုက်ရမယ်။
တော့အဲ့လိုဆက်လိုက်တဲ့မြင်းဒီကျမတို့ဆွဲဆိုင်တဲ့လင်းကျိုးအီဗီကိုတောင်းပန်လဲကြတယ်ထောက်ဝက်ပိုင်းတိုင်းမြင်းချောင်းဖြစ်ပါတယ်အဲ့တော့နာမည်ပေးခြင်းလည်းရတယ်ကိုကြိုက်တဲ့နာမည်ပေးလို့ရတယ် AB ကလည်းလို့ကြိုက်တာပေးလို့ရတယ် CD ပေးခြင်းပေး XY ပေးခြင်းပေး PQ ပေးခြင်းပေးကြိုက်တာပေးလို့ရတယ်အဲ့တော့ကျမကဘာလို့ပေးရမလဲဆိုရင် PQ လို့ပေးလိုက်အဲ့ဒီဘက်မှာရေးပေးမယ်နော်အဲ့တော့ PQ ဆိုတဲ့မြင်းချောင်းဟာအဲ့ AB ဆိုတဲ့လင်းကျိုးမြင်းကိုတောင်းပန်ကြထောက်ဝက်ပိုင်းနဲ့ဆိုတာလေးကိုရေးပေးအောင်အဲ့တော့ PQ PQ perpendicular to AB နော် AB ပေါ်မှာဘယ်လိုဖြစ်လဲဆိုရင်တောင်းပန်ကြတယ်နောက်တစ်ခါကျရင်ကျမတို့ဒီမှာနံပါတ်လေးတစ်ခုထပ်ပြီးပေးအောင်နော်ဘယ်သူနဲ့ဘယ်သူနဲ့ညီတယ်ဆိုတာနောက်ထောက်ဝက်ပိုင်းတာဖြစ်တဲ့အတွက်နံပါတ်လေးတစ်ခုထပ်ပေးမယ်အဲ့ဒီမှာစင်မ C လို့နံပါတ်ပေးလိုက်မယ်ပြီးရင် AC ညီများချင်းအဲ့ဒါ CB ဆိုပြီးတော့လည်းဘာလို့ပေးမလို့ရေးပေးမယ်အဲ့တော့အခုတခြားလို့ဆွဲလိုက်တာဒီစဝိုင်းရဲ့လေးကျိုးဖြစ်တဲ့ AB မြင်းကိုတောင်မကြားထောက်ဝက်ပိုင်းနဲ့မြင်းလေးဘာလို့ပြီးပါတော့ဆွဲပြီးသွားတာဖြစ်ပါတယ်။ကျောင်းနံပါတ်2နောက်ကိုကြိုက်နှစ်သက်တဲ့တရိကံ PQR ကိုဆွဲမယ်။ဆွဲပြီးရင် PQ မြင်းကိုထောက်ဝက်လည်းပိုင်းရမယ်။တောင်မလည်းကြားတဲ့မြင်းဆွဲပြီးမယ်။နောက်ခုနကကျမတို့အခြေခံဆောက်လုပ်ချက်လေးလာထားတဲ့ပုံစံတိုင်းပဲဘာလို့မှလည်းဆိုရင်ဆွဲမှာပဲဖြစ်တယ်။နောက်ကိုနှစ်သက်တဲ့တရိကံ PQR ကိုဆွဲရတယ်။တောင်ကျင်းဆွဲဆွဲတောင်ကျင်းဆွဲဆွဲကြိုက်တယ်လို့ဆွဲလို့ရတယ်။အဲ့ဆမကဒီလိုမျိုးတရိကံလေးဆွဲလိုက်မယ်။ပြီးရင်သူပြောသလို PQR ဆိုပြီးတော့နာမည်တက်မယ်။ကိုကြိုက်သလိုတက်လို့ရနော် PQR PQR တို့တက်ခြင်းတက်တော့မှွင့် PQR ကိုဆင်ပြေသလိုတက်လို့ရပါတယ်။အဲ့တော့ဒီစားတော့ဒီအောက်ကနေစပြီးတက်လိုက်မယ်။ PQR ကဲထုံးစံတိုင်းပဲ PQ ကိုထောက်ဝက်နဲ့ပိုင်းရမယ်။တောင်းမှတ်ကြတဲ့မြင်းကိုဆွဲမယ်။နောက်ဆွဲဖို့အတွက်ကိုကျွန်တော်တို့တောက်ချုံလေးယူမယ်။အဲ့တော့ဆွန်လေးယူပြီးရင်တောင်ဆွန်လေးပမာလာထောက်မယ်ဆိုရင် P မာလာပြီးတော့ထောက်ပါမယ် P မာတိချာထောက်ပဲကဲထောက်လို့ပြီးသွားရင်ဟောဒီ PQ မြင်းရဲ့တဝက်ကျော်တဲ့အထိတောင်ဆွန်လေးကိုဘာလို့ခံမလဲဆိုရင်ဆမတို့ဆွဲယူပြမယ်ဆမတာတော့အထိဆွဲပြီးပြမယ်ပြီးပြီဆိုတာနဲ့နောက်အခုဒီမှာ P မာထောက်ထားတယ်နော်အဲ့ P မာထောက်ထားတယ်အဲ့ဒီစလိုအပေါ်မှာလည်းခုနလိုမျိုးပဲအပေါ်မှာတစ်ခါဝိုက်မယ်နောက်တစ်ခါကြာရင်အောက်ဘက်မှာတစ်ခါဝိုက်ပါမယ်ထုံးစံတိုင်းအဲ့တိုင်းဒီတောက်ချုံတွေကိုကျင်းမပစ်ဘူးเนาะဘယ်မှာလာပြီးပြန်ထောက်မလဲဆိုရင် Q မှာလာပြီးတော့ထောက်မယ်အဲ Q မှာထောက်ပြီးသွားရင်ခုနဆွဲထားတဲ့နော်ဆဝိုင်းပြတ်တွေရှိတဲ့ဘက်ကိုပြန်လှည့်မယ်လှည့်ပြီးတော့ဒီကျတော့ဝိုက်ရအောင်အဲဆိုရင်ခုန P မှာကိုဆွဲထားတဲ့ဆဝိုင်းပြတ်ကိုလာပြီးတော့ဖြတ်တာကိုတွေ့ရမယ်အဲ့အခုဖြတ်ထားတဲ့ဖြတ်မှန်းတဲ့ကိုတခြားလို့ဘာလို့ပြောမလဲဆိုရင်ဆက်ပြီးလိုက်ရမယ်။ဟောဒီဆက်ထားတဲ့မြင်းဒီ PQ မြင်းကိုတောင်းမှတ်လဲကြတယ်ထောက်ဝက်လဲပိုင်းတာကိုတွေ့ရမှာဖြစ်ပါတယ်။အဲ့တော့သူ့ကိုလည်းနာမည်ပေးလို့ရပါတယ်။တခြား AB လို့နာမည်ပေးလိုက်တယ်။ PD ဒီအလဲလေးကို C လို့နာမည်ပေးလိုက်တယ်။အဲ့ခုနလိုပဲစာလေးရေးပြအောင် AB ဆိုတဲ့မြင်းဒီနော် PQ ဘောကိုတောင်းပန်ကြတယ်နောက်တစ်ခါကျမတို့ PC နဲ့ CQ နဲ့ပါဖြစ်လို့ဆိုရင်တူပါမယ်အဲဆိုရင်သူဆွဲခိုင်းတဲ့ battery ကန် PQR မှာရှိတဲ့ PQ မြင်းကိုထောက်ဝက်လဲပိုင်းတဲ့တောင်းပန်တဲ့ကြတဲ့မြင်းကိုဆွဲပြီးပါမယ်နောက်ခုနကကျမတို့အခြေခံဆောက်လုပ်ချက်ကိုမူတည်ပြီးတော့ဆွဲတာပဲဖြစ်ပါတယ်နောက်3ကလည်းကိုကြိုက်နှစ်သက်တဲ့တရိကံကိုဆွဲမယ်ပြီးရင်အဲ့အနားတစ်ခုစီတစ်ခုစီရဲ့ထောက်ဝက်ပိုင်းနဲ့တောင်းပန်မြင်းတွေကိုဘာလို့ပြရမလဲဆိုရင်ဆွဲပြရအောင်။နောက်ကိုနှစ်သက်တဲ့တရိကံကိုဆွဲမယ်နော်။အကိုကြိုက်တယ်လို့ဆွဲလို့ရတယ်နော်တရိကံ။ကျမကတော့နည်းနည်းကြီးကြီးလေးဘာလို့တိုင်မလဲဆိုရင်ဆွဲလိုက်ပါမယ်။အဲ့နာမည်ကိုလည်းကိုနှစ်သက်တဲ့နာမည်ကိုပေးလို့ရပါတယ်။အဲ့ ABC ဆိုပြီးပြလိုက်မယ်ဒီတစ်ခါဆိုရင်ကျမတို့က AB မြင်းကိုတောင်းမကြထောက်ဝက်ပိုင်းတာဆွဲရမယ် BC မြင်းကိုလည်းတောင်းမကြထောက်ဝက်ပိုင်းတာဆွဲမယ် AC မြင်းကိုလည်းတောင်းမကြထောက်ဝက်ပိုင်းတာကိုဆွဲမယ်ဟောနောက်တစ်ခုစီဆွဲမယ်ကျမအကြောင်းလေးတစ်ခုစီနဲ့လုပ်ပြပေးပါမယ်ဆက်စပ်ရင်ဒီကျတို့ AB မြင်းကိုဆွဲရအောင်နောက် AB မြင်းကိုဆွဲဖို့အတွက်ကိုအရင်ဆုံးပမာဏထောက်မလဲဆိုရင် A မှာလာပြီးတော့ထောက်မယ်ဆွဲတာချက်ကတော့ခုနဆွဲတာလေးနဲ့အတူတူပဲဖြစ်ပါတယ်။နောက် AB ထက်နည်းနည်းကျော်တဲ့အထိသွားမယ်။ပြီးရင်အပေါ်မှာတစ်ခါဝိုက်မယ်။အ
အောက်မှာတစ်ခါဝိုက်မယ်အဲ့ဒီတိုင်းပဲကျွန်တော်တို့ B မှာလာပြီးတော့တစ်ခါထောင်မယ်B မှာလာထောင်မယ်တောင်းချုံကိုကျင်းမပြုတ်ဘူးနော်အဲ့ဒီခါ A မှာခုနဆွဲထားတဲ့ဆဝိုင်းပဲရှိတဲ့ဘက်ကိုသွားပြီးတော့ဝိုက်မယ်အဲ့ကျွန်တော်တို့ဖြတ်မှတ်ကလေးပေါ်လာမယ်အဲ့ခုန A နေရာမှာပေါ်ဆိုတဲ့ခါလေးတစ်ခေါက်ပြန်ဆွဲလာဒီစရပူနေတဲ့ဟာတွေကိုဖြတ်ပစ်လို့ရပါတယ်ပြီးရင်အခုဒီဖြတ်မှတ်နှစ်ခုဘာလို့ပြုမယ်တော့ဆက်ပြီးလိုက်အခုကျွန်တော်တို့ဆက်တဲ့မြင်းကဟာ AB မြင်းကိုတောင်းမကြထောက်ဝပိုင်းတဲ့မြင်းဖြစ်ပါတယ်ကဲ AB ကိုဆွဲပြီးသွားရင်နောက်တစ်ခုဆွဲရအောင် AC ကိုဆွဲရအောင်နောက် AC ကိုဆွဲဖို့ကျွန်တော်နောက်ထပ်အကြောင်းတစ်ခုနဲ့ဆွဲပြီးပါမယ်နောက်ထုံးစက်တိုင်းမဲ့ AC ကိုဆွဲဖို့အတွက်ကိုကျမတို့ E မှာထောက်မယ် C မှာထောက်မယ်အဲ AC မြင်းရဲ့တဝက်ကျော်တဲ့မြင်းလေးကိုဆွဲပါမယ်ဆဝိုင်းပြန်လို့ဆွဲမယ်ကျမနည်းနည်းလေးရှိရှိလေးယူလိုက်တယ်အဲ့ဒီဘက်တစ်ချမ်းမှတစ်ခါဝိုင်းမယ်အဲ့ဒါကဒီဘက်တစ်ချမ်းမှတစ်ခါဝိုင်းမယ်အဲ့ဒီတိုင်းလေးကိုကျင့်မပြစ်ဘူးဘယ်ကိုယူလာခဲ့မယ်ဆိုရင် C ဘက်ကိုယူလာခဲ့မယ် C မှာလာပြီးတော့ထောက်မယ်ပြီးရင်ခုနကျမတို့ဝိုင်းထားတဲ့ A ဘက်ကနေထောက်ပြီးဝိုင်းထားတဲ့မြင်းစီကိုရအောင်သွားမယ်ဆဝိုင်းမြင်းစီကိုသွားပြီးတော့ခုန A မှာထောက်ထားတဲ့ဆဝိုင်းပြန်နဲ့ဖြတ်အောင်လို့ဆွဲပါမယ်ပူရံလေးတွေကိုဖြတ်ပြလို့ရနော်ဖြတ်ပြလို့ရပြီးပြီဆိုရင်အခုကျွန်တော်တို့ဖြတ်မှတ်ကလေးပေါ်လာပြီပေါ်လာတဲ့ဖြတ်မှတ်နှစ်ခုဘာလို့ပြီးမလို့ဆက်ပြီးမယ်အဲ့ဒီဖြတ်မှတ်နှစ်ခုဆက်လို့ရတဲ့မြင်းဟာ AC မြင်းကိုတောင်မကျထောက်ဝပိုင်းနဲ့မြင်းဖြစ်ပါတယ်ကဲနောက်တစ်ခုကတော့ကျွန်တော်တို့ဘယ်လိုကောင်းမလဲဆိုရင်အဲ့ဒီ B ကို BC ကိုဘာလို့ပြီးမလို့ထောက်ဝပိုင်းအောင်နော် BC ကိုထောက်ဝပိုင်းအဲ့ BC မျိုးကိုထောက်ဝပိုင်းမယ်ဆင်မနောက်ထပ်အကြောင်းလေးတစ်ခုနဲ့ဆွဲပြီးပါမယ်အဲ့ထုံးစံတိုင်းမယ်လာ B မှာထောက်မယ် C မှာထောက်မယ်နောက်တဝက်ဖြစ်တဲ့နည်းနည်းဆွဲမယ်ဒီမှာထောက်မယ်ပြီးတော့ BC ရဲ့တဝက်ဖြစ်အောင်လို့တောက်ချုံလေးကိုဘာလို့ပြီးမလို့နည်းနည်းလေးကားပေးမယ်ပြီးပြီဆိုရင်ဒီဘက်တစ်ချမ်းမှတစ်ခါဆင်မလို့ဘာလို့မလဲဆိုရင်ဆဝိုင်းပြက်ကလေးဆွဲမယ်အဲ့တိုင်းပဲဆင်မလို့အောက်ဖက်မှာလည်းဆဝိုင်းပြက်ဆွဲမယ်အဲ့ဒီလိုဒါလို့ဆွဲရဆိုရင်တော့အယောင်လေးကွာမရှိတဲ့အခါမှာနည်းနည်းလေးတတိထားပြီးတော့ဆွဲပြီးနော်ကျောကိုမှဆိုလို့အဲစီမှာတစ်ခါထောက်မယ်ပြီးကုကနာဘီမှာထောက်ပြီးဆွဲထားတဲ့ဆဝိုင်းပြည့်ရှိတဲ့စီကိုသွားပြီးတော့ဖြတ်မှတ်ဖြစ်အောင်ဖြတ်မယ်ကျွန်တော်ပူနေတဲ့ဆဝိုင်းပြည့်တွေကိုခဲပြက်ကလေးနဲ့ဖြတ်လို့ရပါတယ်ပြီးဆိုရင်ဟောဒီဖြတ်မှတ်နှစ်ခုတချို့ဆက်မယ်အခုတချို့ဆွဲထားတဲ့မြင်းတွေကိုနာမည်ပေးလို့ရပါတယ်အဲ့တချို့နာမည်ပေးမယ်နော်အဲ့ ABC ကလွယ်လို့ကြိုက်တာပေးလို့ရတယ်အဲ့ဆင်မ AB ကိုတောင်းမကျထောက်ပန်းတဲ့မြင်းကို PQ ဆိုပြီးနာမည်ပေးလိုက်မယ်နောက်တစ်ခါ AC ကိုထောက်ပန်းတဲ့မြင်းကို RS လို့နာမည်ပေးလိုက်မယ်အဲ့ဒါကကြာရင် BC ကိုထောက်ဝပိုင်းတဲ့မြင်းကို EF လို့နာမည်ပေးမယ်
နော်အဲ့တော့အခုဒီအခုကျွန်တော်တို့ဆွဲထားတဲ့ PQ မြင်းဟာ AB မြင်းကိုတောင်ဘက်ကျထောက်ဝပိုင်းနဲ့ဒီမှာတောင်ဘက်လည်းကျတယ်ထောက်ဝပိုင်းနဲ့ RS မြင်းဒီ AC ကိုတောင်ဘက်ကျထောက်ဝပိုင်းနဲ့နောက်တစ်ခု FEF မြင်းဟာ BC ကိုတောင်ဘက်ကျထောက်ဝပိုင်းနဲ့မြင်းဖြစ်ပါတယ်အဲ့တော့ဒီမှာထူးခြားချက်ကလေးကိုကြည့်မယ်ဆိုရင်ဟောဒီတောင်ဘက်ကျထောက်ဝပိုင်းနဲ့မြင်းတွေကဟောဒီစောင်းဝိုင်းရဲ့အလယ်မှာနောက်ဒီမှာလာပြီးတော့ဒီမှာအမှတ်တမှတ်မှာလာပြီးတော့ဖြစ်တာကိုတွေ့ရဒါတချက်ဆွဲထားတဲ့တောင်တရီကန်ကတောင်ကျင်းတရီကန်ဖြစ်တယ်အဲ့တော့တောင်ကျင်းတရီကန်မှာတောင်မကျထောက်ဝပိုင်းနဲ့မြင်းတွေဒီဟောဒီအလဲတဲတဲမှာလာပြီးတော့စုံလာကိုတွေ့ရမှာဖြစ်ပါတယ်